ဒီနေ့ကဒါ funded trader နဲ့ပတ်သက်ပြီးတော့ part 2ပေါ့ part 2ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ battle plan ဆွဲတော့မယ်เนาะဟုတ်တယ်မလားမနေ့ကဟိုကြည့်ပြီးသွားပြီလေသူတို့ရဲ့ rules and regulations တွေကြည့်ပြီးသွားပြီအဲ့တော့သူကဒေါ်လာ1000နဲ့ဆောက်လို့ရတယ်2000 2000ခွဲ9000တသိန်း2သိန်းစသည်ဖြင့်ဒီလိုမျိုးဆောက်လို့ရတယ်အဲ့တော့တွက်လွယ်အောင်အဲ့ဒီတစ်ခုကျွန်တော်တို့ရွေးလိုက်မယ်เนาะဒေါ်လာ1000ပေါ့capital အနေနဲ့ကျွန်တော်ဒေါ်လာ1000နဲ့စမယ်ဆိုရင်နေ့စဉ်နဲ့အများ trading လုပ်တဲ့နေရာမှာတရက်ကိုအများဆုံးရှုံးလို့ရတာဒေါ်လာ900ပဲရှုံးလို့ရတယ်အဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ percentage ခွဲမယ်ဘာလို့ဆိုကျွန်တော် trading လုပ်လို့ရှိရင်ကျွန်တော် risk တွေအတွက် risk ကကျွန်တော်တို့ percentage အနေနဲ့ကျွန်တော်တွက်တာလေဟုတ်တယ်မလားအဲ့တော့တွက်ကြည့်အောင်နော်အဲ့တော့ဒေါ်လာ1000 maximum daily တရက်ကိုအများဆုံးရှုံးတာဒေါ်လာ900ပဲရှုံးလို့ရတယ်ဆိုတဲ့အတွက်ကြောင့်ဒါဒီဘယ်လောက်ဖြစ်မလဲ it is 5% of your capital ဟုတ်တယ်မလား maximum daily loss is 5%ကျွန်တော်သိသွားပြီအဲ့တော့ maximum loss ကတော့ဒီ challenge ကိုစနေပြီးတော့အဆုံးအထိမှာဘယ်လောက်ပဲရှုံးလို့ရလဲဆိုလို့ရှိရင် maximum loss အနေနဲ့ဒေါ်လာ1000ပဲရှုံးလို့ရတယ်အဲ့တော့သူဒီဒေါ်လာ1000ဆိုလို့ဒေါ်လာ1000ဆိုတော့ဘယ်လောက်ဖြစ်မလဲဆိုတော့ကျွန်တော်တို့10%ဖြစ်သွားတယ်ဟုတ်လားသိရ10%ကျွန်တော်တို့ရဲ့ profit target ဒီဒေါ်လာ1000ဆိုတော့လေ10%ပါနော်maximum loss ကိုကျွန်တော်တို့ဘယ်လိုပြောလဲ maximum drawdown လို့လည်းပြောလို့ရအောင်နော် maximum loss ကဒေါ်လာ1000ထားပါတော့ကိုယ့် account ကဒေါ်လာ1000နဲ့စ trade လုပ်တယ်ဒေါ်လာ9000ဖြစ်သွားပြီဆိုရင်ရတယ်ဒါပေမဲ့9000အောက်ရောက်လို့မရဘူးဒါကဒေါ်လာ1000နဲ့စတယ်နောက်တဲ့ scenario တစ်ခုကဒေါ်လာ1000နဲ့ကျွန်တော်တို့စပြီး trading လုပ်တယ်ဒေါ်လာ1000နဲ့900ဖြစ်သွားပြီเนาะ trade လုပ်နေရင်လည်း1000နဲ့900ဖြစ်သွားပြီသူကဒီမှာရေးထားတယ် maximum loss ကဒေါ်လာ1000ဆိုတဲ့အတွက်ကြောင့်ဘယ်အချိန်တွေမှာဖြစ်ဖြစ်เนาะဘယ် time interval မှာပဲဖြစ်ဖြစ်1000ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နောက်ဆုံးဘယ်လောက်ပဲရမလဲဆိုရင်ဒေါ်လာ9500အထိပဲအကောင့်ကပြုတ်ကျလိုက်အောင်ဒီဟာလေးကိုနားလည်ဖို့လိုတာ1000နဲ့စမယ်ဆိုရင်9000အထိပဲရရင်ဘာလို့အခုမှစပြီး trade လုပ်တယ်ဒေါ်လာ1000အကောင့်ဖွင့်ထားတယ်အဲ့ဒီအချိန်ကနေတိုင်းတာမယ်ဆိုလို့ရှိရင်ဒေါ်လာ9000အထိပဲကျခွင့်ရှိတယ်ဒါသူ့ရဲ့ rule အဲ့ဒါကျရင်9000အောက်ရောက်လို့ရှိရင်ဒါစာပေါ်ကျတယ်ပေါ့ထိုနည်းလည်းကောင်းမယ်ကိုက trade လုပ်တာဒေါ်လာ1000နဲ့စပြီးတော့ trade လုပ်နေဒေါ်လာ1500ဖြစ်သွားပြီဒါပေမဲ့သူ့ရဲ့ maximum loss ကဒေါ်လာ1000လို့ပြောတဲ့အတွက်ကြောင့်1500ဖြစ်သွားတဲ့အချိန်မှာကိုယ့် account ဒီဒေါ်လာ9500အောက်ကိုရောက်လို့မရဘူးတော့ကိုယ့်ရဲ့ profit target ကဘယ်လောက်လဲဆိုလို့ရှိရင်ဒီမှာရေးထားတယ်ဒေါ်လာ1000ဆိုတော့ it is 10% အဲ့ဒါဆိုကျွန်တော်တို့ account ဒေါ်လာ1000နဲ့စမယ် account ထဲမှာဒေါ်လာ1000ဖြစ်သွားပြီဆိုရင်ဒီ challenge ကိုအောင်ပြီဒါ step 1ပဲအောင်တယ်နော် step 1 step 2 step 3 3ခုရှိတာအဲ့တော့ 10% ဆိုတာအရင်မလွယ်တယ်လို့အရင်လည်းမခက်ဘူးเนาะအဲ့ဆက်ပြီးတော့ကျွန်တော်တို့ကြည့်အောင်ဟောဒီဟာဒီကျွန်တော်တို့ရဲ့ကြော်ယူเนาะ capital daily loss is 5% maximum loss is 10% ဒါတော့ကျွန်တော်သိသွားပြီဆိုကျွန်တော်ရှိရင်ကျွန်တော်ဘာလုပ်ကြမလဲဆိုကျွန်တော်တို့ risk management ကို assess လုပ်ကြမယ် what is our risk management เนาะကျွန်တော်တို့ professional trading မှာ risk ဒီ maximum 3% အထိပဲရှိလို့ရတယ်လို့ပြော3% အထိပဲကောင်းတယ်အဲ့ဒါအရန်များသွားရင်မကောင်းဘူးเนาะ3% အများဆုံးပဲ3%ဆိုတာတော်တော်များနေပြီကျွန်တော်ကတော့ I personally use 2%เนาะအဲ့တော့ကျွန်တော်2% risk လုပ်တယ်အကယ်၍ 2% risk လုပ်တယ်ဆိုရင်ကျွန်တော်စဉ်းစားကြည့်အောင်เนาะဒီဘက်ကဟာလေးလည်းကြည့်ပဲဒီဘက်ကဟာလေးလည်းကြည့်ပဲ if 2% risk ဆိုလို့ရှိရင် daily မှာကျွန်တော် trade ဘယ်နှခုရှုံးရင်ကျွန်တော်စာမကြပြီလေ trade တစ်ခုဝင်တယ်ကျွန်တော်ရဲ့ risk တွေ 2%ဆိုတော့ it is $200အကယ်၍ trade နှစ်ခုစက်တိုက်ရှုံးရင်ကျွန်တော်$400ရှုံးတယ်အကယ်၍ trade 3ခုသာရှုံးရင်ကျွန်တော်စာမကြရင်ဘာဖြစ်လို့လဲသူ့ရဲ့ maximum loss ကဘယ်လောက်လဲ 5% maximum daily เนาะ daily loss ကကျွန်တော်ဒီမှာ daily ကိုကြည့်တယ် daily loss က 5%အဲ့တော့အကယ်၍ကျွန်တော်ဒါ 2% risk လုပ်တယ်
trade 3ခုဝင်တယ်3ခုလုံးရှုံးတယ်ဆိုတော့2 3 6 6% ကျွန်တော်ရှုံးပြီအဲ့ဒါဆိုကျွန်တော်ရှုံးပြီအဲ့တော့ဒီနေရာမှာ3 trading losses ဆိုရင် you're outမရတော့စမ်းမကြနောက်ပြီးတော့ trade တစ်ခု 2% ဝင်တယ်ဆို trade 5ခုရှုံးတယ်ဆိုဘယ်လောက်လဲ 10% အဲ့ဒါသူ့ရဲ့ maximum အဲ့တော့ trade 6ခုဇက်တိုက်ရှုံးပြီဆိုရင်6 trading losses ဆိုလို့ရှိရင် you're out all time မှာနော်ဒါလေးကိုသိဖို့လိုတာအဲ့တော့ 2% နဲ့ဆိုလို့ရှိရင်ဖြစ်နိုင်လားမဖြစ်နိုင်ဘူးကဲကိုက trader တယောက် trading လုပ်နေတဲ့သူတယောက်ဆိုလို့ရှိရင်သိတယ်3 trading losses ဆိုတာအများကြီးဖြစ်နိုင်တယ်6 trading losses ဆိုတာလည်းအများကြီးဖြစ်နိုင်သေးတယ်ဒါဆိုကျွန်တော်တို့ယူတဲ့ risk ဒီကိုပိုင် own account နဲ့ trading လုပ်နေတော့တစ်မျိုးပေါ့ကျွန်တော်ဆိုလို့ရှိရင် 2% risk ယူတယ်ဒါပေမဲ့သူ့ရဲ့စီးပြင်းစည်းကမ်းဥပဒေအရသူဒီတရက်ကို 5% ထက်များတဲ့ loss ကိုသူတို့လက်မခံဘူးဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ risk 2% ယူဖို့အဆင်မပြေတော့အဲ့တော့2ထက်နေတာပါလို့ 1% လေအဲ့တော့ 1% ကိုကျွန်တော်တို့ short ပြီးတော့ကြည့်ကြည့်အောင်နော်အဲ့တော့ if 1% loss နော် if 1% loss ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လောက်လဲ 5% ဆိုလို့ရှိရင် out ပါလေ daily က 5% ပဲသူတို့လက်ခံတာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ trade 5ခုရှုံးမယ်ဆိုရင်ရသေးတယ် trade 6ခုရှုံးမယ်ဆိုမရတော့နော်6 trading losses ဆို you're out မရတော့ထိုနည်း၎င်းပဲ daily မဟုတ်ဘဲနဲ့ all time ကဘယ်လောက်လဲ 10% ထိသူတို့လက်ခံတဲ့အတွက်ကြောင့် trade တစ်ခု 1% ဆို10ခုရှုံးရင် 10% အဲ့ဒီထိလက်ခံတယ်17ခုဆိုလို့ရှိရင်11 trading losses ဆိုလို့ရှိရင် you're out စာမကြအဲ့တော့စဉ်းစားကြည့်အောင် daily တရက်ချင်း24နာရီအတွင်းမှာ trade 6ခုရှုံးရင်စာမကြပြီအဲ့တော့ကျွန်တော်တို့24နာရီအတွင်းမှာ6ခုထက်နည်းတဲ့ trades ကိုကျွန်တော်တို့လုပ်မယ် for example 5ခုနော်ဒါပေမဲ့ကျွန်တော် I'm very conservative guy အဲ့ဒီအတွက်ကြောင့်5ခုအထိကိုမယူသေးဘူးကျွန်တော်တို့ရဲ့ plan ဒီဘယ်လောက်ဖြစ်မလဲဆိုတော့ I will do maximum တရက်ကို4 trades ပဲလုပ်အဲ့ဒါပို့မလုပ် risk ဒီ 1% တရက်ကိုအများဆုံး trade လုပ်ရင်ကျွန်တော်4 trades ထိပဲကျွန်တော်အများဆုံးလုပ်မယ်နောက်တစ်ခုက all time ဆိုတာအခုမှဒီ challenge ကိုစတယ်နောက်ဆုံးprofit target ရောက်တဲ့အထိမှာသူဒီ 10% အထိပဲ account ကိုရောခွင့်ရှိတယ်အကယ်၍ကျွန်တော် risk ကို 1% ယူတယ်ဆိုရင် trade ပေါင်း17ခုเนาะ17ခုဇက်တိုက်ရှုံးမှာဇက်တိုက်ရှုံးမှာကျွန်တော်ထောက်အဲ့တော့ trade ပေါင်း17ခုဇက်တိုက်ရှုံးဖို့ဆိုတာတော့ဖြစ်နိုင်လားမဖြစ်နိုင်ခဏကြာကျွန်တော်ကြည့်မယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အဖြေရသွားပြီ risk ဒီ 2% and 1% ဆိုလို့ရှိရင် I'm going to take 1% နောက်ပြီးတော့တရက်ကို maximum trades အနေနဲ့4 trades တက်ကျွန်တော်တို့ပို့မယူဒီနှစ်ခုကျွန်တော်သိရပြီ your R is 1% maximum တရက်ကိုယူမဲ့ trade ဒီ4 trades ဒါဒီကျွန်တော်သိပါပြီနော်အဲ့တော့ဒီမှာကျွန်တော်ရေးမယ်နော် maximum trades per day is 4ဒါပေမဲ့တချို့နေ့တွေ trade တစ်ခုပဲလည်းဖြစ်ရင်ဖြစ်တခါကျနှစ်ခုပဲလည်းဖြစ်ရင်ဖြစ်တခါကျသုံးခုပဲလည်းဖြစ်ရင်ဖြစ်4 trades ဆိုတော့ကျွန်တော် experience ကျွန်တော်အများကြီး4 trades ထိကျွန်တော်မလုပ်ဘူးเนาะ maximum 3 trades လောက်ပဲလုပ်တယ်ဆိုတော့ဒါကျွန်တော်လုပ်တယ်နော်ကိုယ့်ရဲ့ instrument ရွေးရတယ်ကိုကဘာ trader လဲcurrency trader လား future trade လုပ်တဲ့သူလား stocks trade လုပ်တဲ့သူလား commodity trade လုပ်တဲ့သူလားဒါမှမဟုတ်ရွှေတို့ငွေတို့ trade လုပ်တဲ့သူလားเนาะအဲ့ဒါသိဖို့လိုတယ်ကျွန်တော်ကတော့ forex trader အဲ့ဒါကြောင့်ကျွန်တော်ရွေးထားတယ် FX instrument ရွေးအဲ့တော့ instrument ရွေးတဲ့နေရာမှာလေ FX မှာ FX ပဲအများကြီးပဲဟုတ်တယ်မလားအဲ့ဒီနေရာမှာ low spread ကိုကျွန်တော်ရွေးမယ်เนาะဒီမှာရေးထားမယ်เนาะ low spread ကိုရွေးတယ်ဘာဖြစ်လို့ဆိုတော့ spread များတယ်ဆိုတာ expense များတယ် business မှာ expense ရှိတယ် right ထိုနည်း၎င်းပဲဒီလုပ်ငန်းမှာလည်း expense ရှိတယ် spread အဲ့တော့ low spread pairs တွေကိုပဲကျွန်တော်ရွေးမယ် low spread pairs ကိုကိုရှာကြည့်လို့လည်းရတယ်ကျွန်တော်ရွေးထားတာတော့euro USD ပြီးတော့ဗာလဲ
pound Aussieနောက်ဆုံးတစ်ခုက euro ပါပြီးသွားပြီအကဲကျွန်တော် correlation မပါတဲ့ဟာဆိုလို့ရှိရင်ကျွန်တော်တို့cat frag သုံးလို့ရ cat frag ကဒါတော့နည်းနည်းလေးspread နည်းနည်းလေးပိုများသေးတယ်အဲ့တော့ spread အနည်းဆုံးကတော့ euro USD သူထက်နည်းနည်းများတာက pound Aussie သူထက်များဆုံးကတော့ cat frag အဲ့တော့ဒီသုံးခုကကျန်တဲ့ currency pairs တွေကြည့်မယ်ဆိုလို့ရှိရင်volatile လည်းဖြစ်တယ်လူတွေ trade များတယ်အဲ့ဒါကြောင့်ကျွန်တော်ဒီသုံးခုရွေးလိုက် euro USD pound Aussie cat frag ဒီသုံးခုရွေးလိုက်ဒါကျွန်တော်ရွေးထားတဲ့ဟာပေါ့နောက် time frame အနေနဲ့ဆိုလို့ရှိရင် तू ကသူ့ရဲ့ဘယ်လိုပြောရမလဲ rules and regulation အရာ maximum loss is 5%နော် maximum daily loss is 5% maximum loss all time က 10% ဆိုတော့သိပ်ပြီးတော့ကိုယ့်အတွက်ကို buffer အများကြီးမပေးထားဘူး buffer အများကြီးမပေးထားတဲ့ကြောင့်ကျွန်တော်ရွေးတဲ့ time frame ဒီ noise အရင်များတဲ့ time frame မှာကျွန်တော်တို့ trade လုပ်လို့သိပ်အဆင်မပြေဘူးlower time frame တွေတော်တော်များများက noise များဥပမာ1 minute candles 5 minute candles 15 minute candles သူတို့ဒီ noise တော်တော်လေးများတယ် trade လုပ်လို့မရဘူးလားမဟုတ်ဘူးရတယ်လုပ်တဲ့သူတွေလည်းရှိတယ်ကျွန်တော်အနေနဲ့ဒီ challenge ကိုဝင်မယ်ဆိုရင်တော့အဲ့ဒီ time frame မှာ trade မလုပ်ဘူးကျွန်တော် comfortable ဖြစ်တဲ့ဟာဒီဒီမှာရေးထားလိုက်hourly H1 and H4 မှာကျွန်တော် comfortable ဖြစ်တယ် day trader အနေနဲ့ဆိုရင် daily time frame ကြားတဲ့အခါကျတော့အချိန်အကြာကြီးစောင့်ရတယ်အရင် time frame အရင်မြင့်သွားတဲ့အခါကျတော့လည်းအချိန်အကြာကြီးစောင့်ရတယ် trade တစ်ခုပြီးဖို့အတွက် time frame အရင်နှိမ့်တဲ့အခါကျတော့လည်း noise တွေအရင်များတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ပေါ့ဟို noise များတဲ့အတွက်ကြောင့် technical error တွေဖြစ်နိုင်တယ်အဲ့အတွက်ကြောင့်ကျွန်တော်ရွေးပါဆိုလို့ရှိရင် time frame ဒီ H1 H4 ကျွန်တော်ရွေးတယ် strategy အနေနဲ့ဆိုလို့ရှိရင်အသုံးပြုနိုင်တာ trend following strategy သုံးလို့ရတယ် trend reversal သုံးလို့အကယ်၍ကိုယ်မှာ trading strategy မရှိသေးဘူးဆိုလို့ရှိရင် strategy တစ်ခုအရင်ဦးဆုံးလေ့လာရမှာနော် strategy အများကြီးပဲ trend following strategy ရှိ trend reversal strategy ရှိတယ် counter trend trading ရှိတယ်ကိုကြိုက်တဲ့ဟာတစ်မျိုးလေ့လာပေါ့ကျွန်တော်အသုံးပြုတဲ့ divergence trading strategy လည်းရှိတယ်နော်အများကြီးရှိတယ်အဲ့တော့အဲ့ဒီတည်းကကိုအဆင်ပြေမဲ့တစ်ခုသမို့နှစ်ခုကိုရွေးပြီးတော့ကျွန်တော်တို့ trade လုပ်လို့ရတယ် win rate ကိုမှရှိပြီလားအကယ်၍ကိုအခုမှဒီလုပ်ငန်းကိုအခုမှစပြီးလေ့လာတာဆိုရင်ဒီဗီဒီယိုကညီတို့ညီမတို့အကိုတို့အမတို့အတွက်မဟုတ်ပါဘူးเนาะဒါက funded trader ဆိုတော့ကိုကတကယ် professional trader တယောက်ဖြစ်နေပြီကိုကိုယ်တိုင်မြတ်နေပြီသူများစီက fund ကိုလိုချင်လို့ဆောင်ရွက်ဖြစ်တာဖြစ်တယ် this is not for beginners အကယ်၍ကိုကအခုမှစပြီးလေ့လာရတယ်ဆိုလို့ရှိရင် professional trader တယောက်အရင်ဖြစ်အောင်လုပ်ဖို့လိုတယ်ကျွန်တော်ဥပမာပေးရမယ်ဆိုဟိုလိုပေါ့ကိုကကားမမောင်းတဲ့သေးဘူးကားမမောင်းတော့ဘူးAustralia မှာ driving license ရချင်တယ်ဘယ်လိုလုပ်ရမလဲအဲ့ဒါဆိုရင်နံပါတ်1အချက်က driving license ဖြည့်ဖို့ကနံပါတ်1မဟုတ် driving နံပါတ်1ကကားမောင်းတတ်အောင်အရင်ကျင့်ရဟုတ်တယ်ကားမောင်းတတ်သွားပြီဆိုတော့မှ Australia က driving license ပဲဖြည့်ဖြည့် Singapore က license ပဲဖြည့်ဖြည့် Dubai က license ပဲဖြည့်ဖြည့်ဖြည့်လို့ရတယ်အဲ့တော့အကယ်၍ကိုကကားမမောင်းတတ်သေးဆိုကားမောင်းတတ်အောင်အရင်သင်ဖို့လိုတယ်ထိုးလေး၎င်းပဲဒီမှာလဲအကိုကတော့အခုမှစပြီးလေ့လာတာကိုပိုင် account demo account နဲ့လည်း trade မလုပ်ဘူးကိုပိုင် real account နဲ့လည်း trade လုပ်ပြီးရလက်တစ်ခုမရသေးဘူးဆိုလို့ရှိရင်အဲ့ဒီဟာကိုအရင်လုပ်ပါ that is step 1ကဲကိုရလက်တစ်ခုလည်းရနေပြီ demo account နဲ့လည်း trading လုပ်ပဲကိုပိုင် account လေးနဲ့လည်းကို profit တစ်ခုရနေပြီဆိုလို့ရှိရင်ဒီ funded trader ဒီ FTM challenge တွေကိုကျွန်တော်တို့ဖြည့်လို့ရတယ်เนาะအဲ့တော့ဟုတ်ပြီအဲ့တော့ကိုက season trader တယောက်ဖြစ်နေပြီရလက်တစ်ခုရနေပြီအဲ့ဆိုကိုယ့်ရဲ့ win rate ဘယ်လောက်ရှိလဲကိုသိတယ်ကျွန်တော်ဆိုလို့ရှိရင်ဘယ်လောက်ရှိလဲ45% to 55% အထိပဲရှိတယ်အဲ့ဒါကိုယ့်ရဲ့ long term win rate ကအရင်မများဘူးအရင်လည်းမနည်းဘူးဒါပေမဲ့ profit တစ်ခုဖြစ်ဖို့လိုတယ်နော် okay battle plan လေးနဲ့ဒီဟာရေးကြည့်ရအောင်ဒါပါလဲ maximum trades per day တရက်ကို4ခုထပ်ပို့ပြီး trade လုပ်လို့မရအောင်ကို choose လုပ်မယ်ကိုယ့်ရဲ့ instrument ကကိုကျွမ်းကျင်တဲ့ဟာကိုကရွှေ trade လို့ဆိုရင်ရွှေပဲလုပ်ပါအကယ်ကို currency trade လုပ်ဖို့ဆိုရင် euro USD pound Aussie cat franc ကိုရွေးပါ time frame တွေဆိုကျွန်တော်အနေနဲ့ဆို H1 H4 နှစ်ခုကိုရွေးမယ်ဒါတရားနဲ့မတူနိုင်ပါဘူးကိုတကယ်ကျွမ်းကျင်တဲ့ဟာရွေးလို့ရတယ်နောက် strategy အနေနဲ့ဆိုလို့ရှိရင်လည်းကိုကျွမ်းကျင်တဲ့ကိုအသုံးပြုထားတဲ့ strategy
တစ်ခုသို့မဟုတ်နှစ်ခုကိုရွေးပါကိုယ့်ရဲ့ win rate ဘယ်လောက်ရှိသလဲကိုယ့်ရဲ့ win rate ဘယ်လောက်ရှိသလဲအပေါ်မှာမူတည်မယ်နောက်ကိုယ့်ရဲ့ risk to reward ratio ဘယ်လောက်ရှိသလဲပေါ်မှာမူတည်ပြီးတော့ကိုဒီ challenge ကိုအောင်မြင်နိုင်လားမအောင်မြင်နိုင်ဘူးလားဆိုတော့ကျွန်တော်တို့ကြည့်လို့ရတယ်အဲ့တော့win rate မှာကြည့်မယ်ကျွန်တော်တို့အနည်းဆုံး 45% အများဆုံး 55% အဲ့တော့အကောင်းဆုံး win rate က 55% အဲ့တော့ 55% နဲ့တစ်ခေါက်ကြည့်မယ်အကောင်းဆုံးအခြေအနေကိုတစ်ခုကြည့်မယ်အဆိုးဆုံးအခြေအနေကိုကြည့်မယ်နော်ကျွန်တော်အသုံးပြုတဲ့ risk to reward ဆိုလို့ရှိရင်ဒါခဏလေးနော် risk to reward is 1:1.5 လောက်ရှိတယ်တချို့သူတွေအကယ်၍ကိုကအဲ့လောက်ထိမနိုင်ဘူး 1:1.4 1:1.3 လည်းရတယ်မဟုတ်ဘူးကိုယ့်ရဲ့ system ကိုအရင် confidence ရှိတာ 1:2 လို့ 1:1.8 လောက်အထိသွားနေတယ်ဆိုလည်းရတယ်နော်အဲ့တော့ win rate အနေနဲ့ 45% 55% ကိုကျွန်တော်တို့ဒီအောက်ကတွက်ထားတဲ့ဟာလေးမှာကြည့်ကြည့်အောင်အကယ်၍ဒီမှာ win rate ဆိုတော့သူကဒီမှာ hit rate ဆိုပြီးရေးထားတယ်နော်ဒီမှာ hit rate ဆိုပြီးရေးထားတယ် hit rate win rate အတူတူပါပဲကိုယ့်ရဲ့ hit rate က 50% ရှိတယ်ဆိုရင်နော် 50% ရှိတယ်ဆိုရင် maximum likely losing streak ဇက်တိုက်ရှုံးတဲ့ streak ကဘယ်နှခုလောက်ဖြစ်နိုင်လဲဆိုလို့ရှိရင်6ခုလောက်ဖြစ်နိုင်တယ်ကိုယ့်ရဲ့ win rate က 50% ရှိတယ်ဆိုရင် which is average နော် trade ပေါင်းအခု100လုံးမယ်အခု90ရှုံးမယ်အခု90နိုင်မယ်ဆိုရင်ကိုယ့်ရဲ့ losing streak က6ခု winning streak က6ခုအဲ့တော့ကိုက trade တစ်ခု 1% risk ယူတယ်ဆိုလို့ရှိရင် trade 6ခုဇက်တိုက်ရှုံးရင်6% loss ရှိမယ်ကျွန်တော်တို့ရဲ့ rule အရာဘယ်လောက်ထိရှုံးလို့ရလဲ10% ထိရှုံးလို့ရတယ်เนาะအဲ့တော့ okay တယ် okay တယ် okay တယ်အဲ့ဒါဆို50% ပဲ 55% အကောင်းဆုံးအခြေအနေကြည့်အောင် 55% ခဏလေးเนาะဒါ trade ပေါင်းအခု90 trade ပေါင်းအခု900ကြည့်အောင် 50% ပဲเนาะ trade ပေါင်းအခု900ဆို likely ကတကယ်တော့အများဆုံးဟာကိုကြည့်အကောင်းဆုံးပဲဒါဖြစ်နိုင်ခြေရှိတဲ့ scenario 1 scenario 2 scenario 3 သုံးခုကြည့်မယ်ဆိုရင် 50% win rate ဆိုရင်ကျွန်တော်တို့ဘာဖြစ်နိုင်လဲဆိုတော့6ခုစက်တိုက်ရှုံး6ခုစက်တိုက်နိုင်တာဖြစ်နိုင်တယ် losing streak အဲ့တော့ 9% ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့ဖြစ်နိုင်သေးတယ်ဘာလို့ trade တစ်ခု 1% risk 6ခုစက်တိုက်ရှုံးနေဆို you still 9% loss အဲ့တော့ဆောင်းမကြသေးဘူးနောက်ဆုံးတစ်ခုကြည့်အောင်เนาะ scenario 1ကကျွန်တော်တို့ sample ဘယ်လောက်မှာ sample size 50 scenario 2က sample size 900 scenario 3က sample size 1000မှာလောက်ထားတာ1000အနေနဲ့ကြည့်မယ်ဆိုရင်တောင်မှ risk to reward ratio 1:1.5 ကိုယ့်ရဲ့win rate is 50% ဆိုရင်เนาะ50% ဆိုရင်1000အနေနဲ့ scenario 3အနေနဲ့ကြည့်မယ်ဆိုရင်တောင်မှကိုယ့်ရဲ့ maximum possible losing streak က10ဆိုတော့ minus 10% ဆိုလို့ရှိရင်ဖြစ်နိုင်သေးတယ်ကျွန်တော်တို့ challenge ဝင်ပြိုင်မယ်ဆိုလို့ရှိရင်ဒီဟာတွေတွက်တတ်ဖို့လိုတယ်ကိုယ့်ရဲ့ရှုံးနိုင်တဲ့ losing streak ကဘယ်လောက်အထိဖြစ်နိုင်လဲเนาะ10ခုစက်တိုက်ရှုံးတာဖြစ်နိုင်တယ်မဖြစ်နိုင်ဘူးလားဆိုဖြစ်နိုင်တယ်ဖြစ်ချင်မှလည်းဖြစ်မယ်ဖြစ်နိုင်တယ်ဆိုတော့ possible scenario ကိုကျွန်တော်တို့ရွေးတယ်10ခုစက်တိုက်ရှုံးတာဖြစ်တယ်လို့10ခုစက်တိုက်နိုင်တာလည်းဖြစ်နိုင်တယ်ဖြစ်ချင်မှလည်းဖြစ်မယ်ဒါပေမဲ့သူဒီလည်းဖြစ်နိုင်သေးတယ်အဲ့တော့ possible scenario အရာ 50% ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒါတွေအကုန်လုံးဖြစ်အစိုးဆုံးအခြေအနေဖြစ်သွားခဲ့ရင်တောင်မှဒီ challenge ကပေးထားတဲ့စီမင်းစည်းကမ်းအရာကျွန်တော်တို့စောင့်မကြသေးဘူးမရှုံးသေးဘူးဆိုလို့ရှိရင်ဒီ plan အတိုင်းဒီ system အတိုင်းဒီ risk management system အတိုင်းကျွန်တော်တို့ဝင်ပြီးတော့ challenge ကိုဝင်ပြိုင်မယ်ဆိုလို့ရှိရင်နိုင်မှု chance ပိုများတယ်နိုင်မှု chance ပိုများတယ်လို့ပြောတာเนาะနိုင်မယ်လို့ကျွန်တော်မပြောဘူးဘာဖြစ်လို့လဲဆိုတော့ trading လောကမှာတကယ်အရေးအကြီးဆုံးအချက်ကဒီသင်္ချာတွေလည်းမဟုတ် strategies တွေလည်းမဟုတ်အဓိက is your psychology your mindset your attitude เนาะအဲ့ဒီအပိုင်းကိုကျွန်တော် next part 3ကြလို့ရှိရင်နောက်ထပ် video တစ်ခုနဲ့ကျွန်တော်တို့ဆက်ပြီးတော့ပြောမယ်ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ရသေးဆိုလို့ရှိရင် subscribe လုပ်ထားပါအကယ်၍သိချင်တာရှိတယ်မေးချင်တာရှိတယ်ပြောချင်တာရှိတယ်ဆိုလို့ရှိရင် comment ကနေပြီးတော့ကျွန်တော်တို့ပြောခဲ့လို့ရပါတယ်အားလုံးကျေးဇူးပါ